အလုံးမဲ့မင်္ဂလာပါကျွန်တော်တို့ Land Finish with Nero ရဲ့ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ကပေါ့နော်ဒီ line တို့အပြင်ဆိုတဲ့ဒီပုံမြင်လေးကိုကျွန်တော်တို့ကဖတ်တော့မှာပေါ့နော်ကဲဟုတ်ပြီဒီတော့ကျွန်တော်တို့ကထုံးစံအတိုင်းဒီပုံမြင်လေးကိုစဖတ်လိုက်ကြရအောင် Yusku fari uno delle asioita Kuten sina paivana con many me ranale oro dame no suvetta Yusku ဆိုတော့တခါတည်းရံပေါ့နော် Fari ဆိုတာကအဖိုး Uno delle ဆိုတာမိတာ Asioita ဆိုတော့အကြောင်းအရာတွေကိုဒီတော့တခါတည်းရံမှာတဲ့အဖိုးကအကြောင်းအရာတွေကိုမိတတ်ပါတယ်တဲ့ Kuten sina paivana Kuten ဆိုတာကဲ့သို့ sina paivana ဆိုတာကအဲ့ဒီနေလိုပါပဲတဲ့ Con many me ranale ငါတို့ကကန်းကြီးကိုတွားခဲ့တုန်းက Oro dame no suvettaဒီရည်တွေတက်လာတာကိုစောင့်ကြည့်ဖို့အတွက်ကဲချုံပြမယ်ဆိုလို့ရှိရင်ဒီရည်တက်လာတာကိုစောင့်ကြည့်ဖို့အတွက်ကန်းချီကိုသွားတဲ့ရက်တုံးကလိုပါပဲတဲ့ပြောချင်တာအဲ့ဒီရက်မှာလည်းအဖိုးကပေါ့နော်မေ့တယ်ဆိုတဲ့အကြောင်းကိုပြောချင်တာ ID စာနော်အမေကပြောပါတယ် Etta vari ragazza minua govasti mutta on valilla fahen sekaisin tuntu varmen ikävalta kun unohtaa mitä jokin tehdään. Äiti sanoi, minä noukan. Minäkin unohdin kerran, miten kengät nauhat solmiten. Opettajan piti auttaa. Äiti sanoi sulla minä pyöriä, että vari rakastaa minua. Apogaare ngaa ko chite ba no kovasti so yan ko chite ba mutta so da be me on valila fa he sekaisin so da ga ba no ဟိုရှုပ်ထွေးသွားတာမျိုးကိုတိုက်ရိုက်ရှုပ်ထွေးသွားတာမျိုးပြောတာပေါ့နော်ဒါပေမဲ့ဒီနေရာမှာကျတော့ဘယ်လိုမျိုးပြောချင်တာလဲဆိုတော့အဖိုးကဒီအကြောင်းအရာတွေကိုခဏခဏမေးတဲ့အတွက်ပေါ့နော်ဒီအဖိုးကတခါတလေကြလေကလေးလေးကိုချစ်ပင်မဲ့ဒီကလေးလေးကိုမေ့မိသွားတာမျိုးပေါ့နော်အဲ့လိုမျိုးဖြစ်တယ်လို့သူ့ရဲ့ကလေးလေးရဲ့အမေကပြောနေတာ Tuntu varmen ikävalta kun unohtaa miten jokin tehdään Tuntu ဆိုတာခံစားရတာ varmen ဆိုတာကသိကြတယ်ပေါ့နော် ikäva ဆိုတာကဟိုဘယ်လိုပြောရမလဲဝမ်းနေဖို့ကောင်းတယ်ပေါ့နော်စိတ်ညစ်ဖို့ကောင်းတယ်အဲ့လိုမျိုးပြောတာ kun unohtaa ဆိုတော့မိတဲ့အခါမှာ miten jokin tehdään တချို့အရာတွေကိုဘယ်လိုမျိုးလုံးဝမယ်ဆိုတာကိုမေ့သွားတာကပေါ့နော်မေ့သွားလို့ရှိရင်တဲ့တော်တော်လေးစိတ်ညစ်ဖို့ကောင်းမှတော့သိကြပါတယ်တဲ့ ID စာလုံးအမိကပြောပါတယ်မီနာနိုကန်ငါကခေါင်းငိမ်ပြလိုက်တယ်မီနာကဥနိုတင်ကေတန်ဆိုတော့ငါလဲပဲတဲ့တစ်ချိန်မိဘူးပါတယ်မီတန်ကန်ငတ်နောက်ဟက်ဆောလ်မီတန်ကန်ငန်နောက်ဟက်ဆိုတာကဖက်နဲ့ကျိုးပြောတာပေါ့နော်ဒီဖက်နှက်ကျိုးဘလို့ချီရမယ်ဆိုတာကိုတဲ့ငါလည်းပဲတစ်ချိန်မေ့ဘူးပါတယ်တဲ့။ရာအိုပတာရဲ့ PD အောက်တာဆရာမကငါ့ကိုကူညီရပါတယ်လို့ပြောထားတာ။ဟုတ်ပြီနော်။ဒီပုံမြင်လေးရဲ့အစာမှာဘာပြောထားလဲဆိုတော့ဒီအဖိုးကအကြောင်းအရာတွေကိုခဏခဏမေ့တဲ့အကြောင်းကိုကလေးလေးရဲ့အမေကနေပြီးတော့ကလေးလေးကိုပြန်ပြီးတော့ပြောပြနေတာပေါ့နော်။ Nimpa minä pidän varia kadesta kun olen rannalla. Rakennamme hiekasta linnuja. နင်းပါပေါ့နော်ဒီလိုနဲ့ပဲတဲ့ငါကအဖိုးရဲ့လက်တွေကိုပြီးတန်ကင်ထားပါတယ်တဲ့ kun olen rannalla ကန်းကြီးကိုရောက်တဲ့အခါမှာ Rakennamme hiekasta linnuja. Rakennamme ဆိုတော့ငါတို့ကစောက်ကြပါတယ်ပေါ့နော်ဒီစောက်ကြပါတယ်Hiekasta linnuja hieka ဆိုတာသဲကိုပြောတာသဲတွေနဲ့ဒီမျောစင်တွေရေးလိုက်တွေကိုငါတို့ကစောက်ကြပါတယ်တဲ့ Olemme simpukoiden kuningas ja kuningatar ငါတို့ကတော့တဲ့ခနန်းကြီးရဲ့ဘုရင်နဲ့ဘုရင်မတွေပါတဲ့ဒီနေရာမှာပေါ့နော်ဒီဘယ်ကနေဘလို့လုပ်ပြီးတော့ဒီငါတို့ကခနန်းကြီးရဲ့ဘုရင်နဲ့ဘုရင်မဖြစ်သွားတာလေဆိုတော့ပေါ့နော်ဒီတကယ်တော့ဒါကလေးလေးတွေပြောနေတာရှိတဲ့စကားမျိုးပေါ့ဟိုဥပမာကျွန်တော်တို့ငယ်ငယ်ကဒီမှာကလေးလေးကပေါ့နော်ဒီ
ကန်းချီမှာအသေးတွေနဲ့ရေလိုက်တွေစောင့်နေရပါတော့အဲ့လိုမျိုးပဲစောင့်နေရင်းနဲ့ပဲကဲငါတို့ကတော့ဒီခနန်းနေဘယင်နဲ့ဘယင်မှာပဲဆိုပြီးတော့ဒီကလေးလေးတွေစော့တဲ့စကားပေါ့နော်ဒီစော့ပြီးပြောတဲ့စကားပေါ့ဟုတ်ပြီဒီတော့ကျွန်တော်တို့ဆက်ပြီးတော့ဖတ်ရအောင်ရာဆေဥရမေနိုးစုဝေဒန်ဒူလိုဆေဥရမေဆိုတာကစောင့်ကြည့်တယ်ပေါ့နော်နိုးစုဝေဒန်ဒူလိုဒီတွေတက်လာတာကိုငါတို့ကစောင့်ကြည့်ပါတယ်တဲ့ဆေးဥရမဲကိုဘလို့အချိန်မျိုးမှာသုံးတယ်ပေါ့နော်ကျွန်တော်ကဒီမှာစောင့်ကြည့်တယ်လို့ပြောတယ်ဆိုပေမဲ့ဒီဇကားကြည့်တာတို့ဘာလို့ပေါ့နော်အဲ့လိုမျိုးထက်ဒီဆေးဥရမဲကဒီသတင်းကိုတေးသေးချာချာကိုစောင့်ပြီးတော့နားထောင်တာမျိုးစောင့်ပြီးတော့ကြည့်တာမျိုးပေါ့နော်ဒီမှာဆိုလို့ရှိရင်ဒီရေကတဖြည်းဖြည်းနဲ့တက်လာတာပေါ့နော်တဖြည်းဖြည်းနဲ့တက်လာတဲ့ဒီရေကိုတေချာစောင့်ကြည့်တဲ့အချိန်မျိုးမှာဆေးဥရမဲဆိုတဲ့ verb ကိုသုံးတယ်ပေါ့နော် Suomen evaita auringossa, mutta minne leivät ovat joutuneet? Suomenဆိုတာငါတို့ကစားတယ် evaita ဆိုတာ snacks ပေါ့နော်အစာပြေးမုန်းနေစားတယ် auringossa ဆိုတော့ဒီဘယ်လိုပြောမလဲနေအောင်အောက်မှာပေါ့နော်နေအောင်အောက်မှာငါတို့ကအစာပြေးမုန်းနေစားပါတယ်တဲ့ mutta minne leivät ovat joutuneet ဒါပေမဲ့တဲ့ပေါင်မုန်းတွေကဘယ်ကိုရောက်သွားတာလဲလို့ကလေးလေးကပြောလိုက်တာပုံထဲမှာပေါ့နော်ပုံထဲမှာကြတော့ဒီပုံမြင်စာအုပ်ထဲမှာကြဘယ်လိုမျိုးလဲဆိုတော့ဒီအဖိုးอ่ะပေါ့နော်ဒီသူတို့စားမယ်ပေါင်မုံတွေကိုဒီအဲ့လိုတဲကိုထည့်လိုက်တာမျိုးပေါ့နော်ပြောချင်တာကဒီအဖိုးကအကြောင်းအရာတွေကိုခဏမေးတဲ့အတွက်ပေါ့နော်ဒီမုံတွေကိုဒီရေတဲကိုထည့်လိုက်တာပေါ့နော်အဲ့ဒါအကြောင်းသဘောမျိုးပြောတာကလေးလေးရသည်ဒါပေမဲ့ဒီထဲမှာတော့တိုက်ရိုက်ရေးမထားဘူးပေါ့နော်ကျွန်တော်ကဒီပုံနဲ့ဒီထဲမှာမထည့်ထားတဲ့အတွက်ကြောင့်ပုံနဲ့ပြပွားလေးနဲ့ခက်တယ်ပေါ့နော်ဒီလိုမျိုးလေးပဲကျွန်တော်ရှင်းပြလိုက်ပါတယ်တူကန်ဗာရီစတာငါကအဖိုးကိုချစ်ပါတယ်တဲ့မူတာယော့စကုစ်တခါတည်းမှာမီနာကီယူကူတာမီနူဝါကီယူကူတာငါကစိတ်ညစ်တယ်ပေါ့နော်ခွန်ဟန်တက်ကရွတ်တိုင်းဟာဆူဒီတခုခုပေါ့နော်ထူးထူးဆန်းဆန်းနေလုပ်ပြီးဆိုလို့ရှိရင်တော့တဲ့ငါကစိတ်ညစ်ပါတယ်လို့အဲ့လိုမျိုးပြောတာOrita muista, että voi tuntua pelolta valta unohtaa asioita. ဒီအကြောင်းအရာ unohtaa asioita အကြောင်းအရာတွေကိုမေးတာpelolta valta tuntu pelolta valta ဆိုတော့ကြတော့ကြောက်ဖို့ကောင်းပါပဲပေါ့နော်အကြောင်းအရာတွေကိုမေးတာကကြောက်ဖို့ကောင်းပါပဲလို့ငါကြောက်ဖို့ကောင်းတယ်ဆိုတာကို Orita muista ငါကမှတ်မိဖို့ကြိုးစားပါတယ်တဲ့ကုတင်စီလွင်ကွန်မီနာHautasin ja karhun ja äiti autoi minua löytämään ငါကပေါ့နော်ဒီရာကာဟူဆိုတာကရေခဲဝုတ်ဝင်ပေါ့ပြောချင်တာကဒီကလေးလေးကရေခဲနဲ့ပေါ့ဝုတ်ဝင်ပုံစံလောက်ထားတာရေခဲဝုတ်ဝင်လေးပေါ့နော်အဲ့ဒါလေးကိုသူကမီနာဟောက်တာစင်ဆိုတာကသူကဒီရေခဲဝုတ်ဝင်လေးကိုသူကဖွက်ထားတာဒါပေမဲ့ဖွက်ထားပြီးတော့သူဖွက်ပြီးတော့ဘယ်နှမ်းဖွက်လိုက်မယ်မသိဘူးမေ့သွားတာအဲ့လိုမေ့သွားတော့ငါလိုပဲတဲ့အမ ID auto အမီနိုဝါလို့ဒါမဲ့စအမေကတဲ့အဲ့ဒီရေခဲဝုန်းဝင်လေးကိုရှာတွေ့ဖို့အတွက်ငါ့ကိုကူညီပါတယ်တဲ့ပြောချင်တာဒါသူဖြစ်ခဲ့တယ်သူဒီလိုမျိုးမေ့တဲ့သူလည်းဒီလိုမျိုးမေ့တတ်တယ်ဆိုတဲ့အကြောင်းအရာကိုကလေးလေးအပြန်ပြောပြနေတာJoten minä ennen vaadille bussun kun olen rannalla ဒီလိုနဲ့ပဲတဲ့ငါကအဖိုးကိုတဲ့နမ်းလိုက်ပါတယ်ပေါ့နော်ဒါပေမဲ့ဒီနေရာမှာတိုင်းရိုက်ပြန်မယ်ဆိုရင် annen bussun အနမ်းပေးလိုက်တယ်ပေါ့နော်အဲ့လိုမျိုးပြန်ရမှာဒါပေမဲ့မြန်မာလိုကြတော့စီလျောအောင်ငါကအဖိုးကိုနမ်းလိုက်ပါတယ် kun olen rannalla ဒီကန်းကြီးမှာပေါ့နော်ကန်းကြီးရောက်တဲ့အခါမှာကန်းကြီးမှာအဖိုးကိုနမ်းလိုက်ပါတယ်Etsimme unisia meditatia huppilemme kiveltä kivelle ja seuraamme nousuveden tuloa. Etsimme ဆိုတော့ရှာပြပါတယ်။ unisia ဆိုတာကအင်္ဂိုက်နေတဲ့အိတ်ချင်နေတဲ့ meditatia ဆိုတာကကျင်းကားတွေကိုပေါ့နော်။အင်္ဂိုက်နေတဲ့ကျင်းကားတွေကိုငါတို့ကရှာကြပါတယ်တဲ့။ huppilemme ခုံပါတယ် kiveltä kivelleကြောက်တုံးတုံးကနေပြီးတော့နောက်တုံးစီကိုကြာဆဲရမယ်နိုးဆူဗေဒန်တူလောဒီတက်လာတာကိုစောင့်ကြည့်ကြပါတယ်တဲ့
muta antaios vari unota minut ဒါပေမဲ့တဲ့တကယ်လို့အဖိုးကငါ့ကိုမေ့သွားမယ်ဆိုလို့ရှိရင်ရောဆိုပြီးတော့ကလေးလေးကတွေးလိုက်တာ on varmen kamala unota yoku yota rakasta en ole kosken unota nu geten nin darkia on varmen kamala ဆိုတာကတော်တော်လေးစိတ်ညစ်ဖို့ကောင်းတယ်အရင်ပဲဝမ်းနေဖို့ကောင်းပါလေပေါ့နော် unota yoku တယောက်ယောက်ကိုမေ့တာပေါ့နော် yoga rakasta ကိုချစ်တဲ့တယောက်ယောက်ကိုမေ့သွားတာကအရင်စိတ်ညစ်ဖို့ကောင်းပါပဲလို့ကလေးလေးကပြောပါတယ် en ole kosken unota nu ငါကတခါမှမမေ့ဘူးကဲတဲ့နင်းတာကဒီလိုမျိုးအရင်အရေးကြီးတဲ့လူတစ်ယောက်ကိုတခါမှမမေ့ဘူးပါဘူးတဲ့ I disano etta varen muistot over quin voro vesi toisinan lahella ja tauna elämä toisinen das kaukana poissa I disano အမေကပြောပါတယ်တဲ့ etta varen muistot အဖိုးရဲ့မညံဒီကားတဲ့ over queen voro vesi ဒီဒီနဲ့တူပါတယ်တဲ့တွေးစီနဲ့လာရင်လာတခါတည်းကြရင်တော့ဗောနော်နီးနီးကက်ကက်မှာရှိတယ်ရတောင်းနာအဲ့လာမှာတောင်းနာအဲ့လာမှာဆိုတာကဒီလိုမျိုးအသက်ရှိနေတယ်ဗောနော်ဒါရိုက်ပြင်ရမယ်ဆိုရင်အသက်ရှိနေတယ်ဒါပေမဲ့ဒီနေရာမှာကဘယ်လိုမျိုးပြောချင်တာလဲဆိုတော့အဖိုးရဲ့မှတ်ဉာဏ်တွေကိုရေနဲ့တင်စားထားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီတစ်ခါတလေကြဒီလိုအရင်နီးနေတဲ့အချိန်မှာ तू ကအသက်ရှိနေတယ်ပေါ့နော်ပြောချင်တာကဒီလိုမျိုးမှတ်မိနေတယ်လို့ပြောတာပေါ့နော်တွေးစီနဲ့ das kaukana poisa တစ်ခါတည်းကြတော့တဲ့အရင်ဝေးလွန်းသွားတယ်လို့ပြောတာဒီရေဆိုတော့ပေါ့နော်ကျွန်တော်တို့ကဒီအတက်ကြဆိုတာရှိရလေဒီရေတက်နေတယ်ဆိုတော့ရှိရင်တော့ဘယ်လိုပြောရလဲပင်လေကြီးကအသက်ရှိနေတယ်လို့ပဲပေါ့နော်အဲ့လိုမျိုးပြောတာပြီးရင်ဒါပေမဲ့တစ်ခါတလေကြလို့ရှိရင်ဒီကြသွားလို့ရှိရင်ကြတော့ကျွန်တော်တို့ကဒီအရင်ပဲဝေးနေတယ်လို့ခံစားရတယ်ပေါ့နော်အဲ့ဒီသဘောမျိုးနဲ့ဒီအဖိုးရဲ့မှတ်ဉာဏ်ကိုသူကတင်စားတာတစ်ခါတည်းကြတော့ဒီကိုနဲ့နီးနီးကက်ကက်ရှိနေပြီးတော့ဒီဘယ်လိုပြောမလဲlively ဖြစ်နေရပေါ့နော်အသက်ရှိနေတယ်ဒါပေမဲ့တစ်ခါတည်းကြတော့လေကိုနဲ့အဝေးကြီးကိုရောက်နေတတ်တယ်ပေါ့နော်အဖိုးရဲ့မှတ်ဉာဏ်တွေကဒီလိုပဲလို့ပြောချင်တာမှတ်မိတဲ့အခါမှတ်မိလိုက်မမှတ်မိတဲ့အခါမမှတ်မိလိုက်အဲ့လိုမျိုးပြောတာပေါ့နော် Mutta tiedän että vari tuka minusta enemmän kuin aaltojen loiskeesta ja aurinkoisista päivistä. Mutta ဆိုတော့ဒါပေမဲ့ tiedän ဆိုတော့သိပါတယ် että vari tuka minusta အဖိုးကငါ့ကိုသဘောကျတယ်ဆိုတာကို enemmän kuin aaltojen loiskeesta ja aurinkoisista päivistä aaltojen ဆိုတော့ကြတော့ဒီ line တွေရဲ့ဒီရေ line တွေဒီလိုမျိုးဘယ်လိုပြောရမလဲရေ line တွေဒီလိုမျိုးလှုပ်ရှားနေတာပေါ့နော်ရေ line တွေလှုပ်ရှားနေတာပြီးတော့ဒီတောက်လှုပ်ရှားနေတဲ့ရေ line တွေပြီးတော့ဒီနေအောင်တောက်နေတဲ့နေရက်တွေထက်ငါ့ကိုနေရက်တွေထက်ပေါ့နော်အဖိုးကငါ့ကိုပို့ပြီးချစ်တယ်ဆိုတာကိုတဲ့ငါကသိပါတယ်တဲ့ဥတာကီယာကူလူအာနီယာရုတ်တရက်တဲ့ငါတို့ကအတန်ကြီးကြားလိုက်တယ်တဲ့ဆဲရာဗာစတာပိုဂါမစတာကန်ဒေါတူအီလိုစတာနာဟရာသူတို့ရဲ့ဘေးမှာရှိတယ်ပေါ့နော်ဒီအုပ်စုကနေပြီးတော့တဲ့ပျော်ရွှင်တဲ့အီလိုစတာဆိုတာကပျော်ရွှင်မှုကောင်းတဲ့နာဟရာရည်စံနေကားတဲ့ဒီငါတို့စီကိုပြည့်နေလာတယ်တဲ့ကိုက်ကီဟိုမွေလေဘက်အားလုံးကရည်ကြပါတယ်တဲ့မူတာဒါပေမဲ့Varen homo on kaikkein iloisin အဖိုးရဲ့အပြုံးကတော့တဲ့အားလုံးထဲမှာပျော်ဖို့အကောင်းဆုံးပါပဲတဲ့အပျော်ရွှင်ဆုံးပဲပေါ့နော်အဖိုးရဲ့အပြုံးကတော့ပျော်ရွှင်ဆုံးပဲလို့ပြောတာ Kai va me kolikoida taskun pohjalta taskun pohjalta ဆိုတာကသူတို့ဒီအိတ်ထောင်ရဲ့အောက်ခြေတွေအထိကိုနှိုက်ပြီးတော့အိတ်ထောင်ရဲ့အောက်ခြေတွေအထိနှိုက်ပြီးတော့အကျွေစည်းတွေကိုယူလိုက်ပါတယ်လို့ပြောတာနောက်ဒီမဲ့ရတယ်လို့ start နောက်ဒီဆိုတာ enjoy ပေါ့နော်ဒီရေခဲမုံရတယ်လို့ဆိုတာရေခဲမုံကို enjoy လုပ်ပါတယ်တဲ့ပြောချင်တာရေခဲမုံစားကြတယ်ပေါ့နော်ရေခဲမုံစားပြီးပျော်ရွှင် enjoy လုပ်တယ် ya seguramente no suceden durwa
ဒီရေတက်လာတာကိုငါတို့ကစောင့်ကြည့်ကြတယ်ပြီးတော့ရေခဲမိုးစားကြတယ်ဟုတ်ပြီနော် Version yo korkealla kastamme arasti varpet veden tensimme vuoruvissa alueissa on nousuveden aika ကဲဟုတ်ပြီ Version yo korkealla ရေကားတဲ့အရန်အမြင့်ကြီးကိုရောက်နေပါပြီတဲ့ပြောချင်တာကသူတို့ကဒီရေတက်တာကိုစောင့်ကြည့်နေတော့ဒီရေတက်လာပြီပေါ့နော်အဲ့လိုမျိုးပြောတာcustom ဆိုတာကဒီနှစ်လိုက်တာကိုပြောတာ varpet ဆိုတာကသူတို့ရဲ့ခြိချောင်းတွေကို veden ရေတဲကိုဒီဟိုနှစ်လိုက်ပါတယ်ပေါ့နော် arasti ဆိုတာဘယ်လိုမျိုးပြောရလဲဆိုတော့ဒီခြိချောင်းတွေကိုရေတဲကိုအကုန်လုံးနှစ်လိုက်တာမျိုးမဟုတ်ဘဲနဲ့ပေါ့နော်ခြိချောင်းလေးနဲ့ရေလေးနဲ့နည်းနည်းလေးထိကြည့်လိုက်နည်းနည်းလေးစော့ကြည့်လိုက်အဲ့လိုမျိုးပြောတာပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကဒီခြိချောင်းတွေကိုရေနဲ့ထိပြီးတော့ရေနဲ့ထိကြည့်တယ်ပေါ့ Tensime voruvisa alueissa ငါတို့ကကကြတာပဲကကြပါတယ်ပေါ့နော်ဒီရွေရှားနေတယ်ပေါ့နော်ဒီလိုမျိုးရွေရှားနေတဲ့ line တွေမှာငါတို့ကကြပါတယ်တဲ့ on no suveren aika ဒီရတက်တဲ့အချိန်ပဲဖြစ်ပါတယ်ပေါ့နော်အခုကတော့ဒီရတက်တဲ့အချိန်ပဲဖြစ်ပါတယ် costume parkeissa ဆိုတာကဘာပြောရလဲဆိုတော့ဒီသူတို့က costume ဆိုတာကရည်တွေဆိုသွားတယ် parkeissa ဆိုတာဒီဟိုရည်တွေပတ်လို့ပေါ့နော်ဒီသူတို့ဒီရည်တဲ့ဆိုတာတွေရောဒီရေကနေပြီးသူတို့ပတ်တာတွေရောကြောင့်မို့လို့သူတို့တွေကရည်တွေဆိုကုန်ပါလေတဲ့ Hius kutamme nauraville lokeille nauraville ဆိုတာကရည်နေတာပေါ့နော်lokeille ဆိုတာကဒီစင်ရောငှက်တွေပေါ့နော်ရည်နေတဲ့စင်ရောငှက်တွေကိုတဲ့ငါတို့ကလက်လန်းပြလိုက်ပါတယ်တဲ့ on no suveren aika အခုကတော့တဲ့ဒီရတက်နေတဲ့အချိန်ပဲဖြစ်ပါတယ်တဲ့ဒါကတော့ထက်ကြော်ပြီးပြောထားတာ Sitten tuhjennamme taksut ja ripustamme vate kuivumaan ပြီးတော့တဲ့ငါတို့ရဲ့အိတ်ထောင်တွေကိုတဲ့ရှင်းလင်းလိုက်တယ်ပေါ့နော်အင်္ဂလိပ်လိုဆိုလို့ရှိရင် empty our pocket ပေါ့နော်ငါတို့ရဲ့အိတ်ထောင်တွေကိုရှင်းလင်းလိုက်တယ်ပြီးတော့တဲ့ ripustamme ဆိုတာကရေတွေညစ်လိုက်တယ် vate kuivumaan အဝတ်တွေကိုရေညစ်လိုက်တယ်အချောက်ခံဖို့အတွက်Huudumme suulle iholta Huudumme ဆိုတာကလိုခါချလိုက်တာပေါ့နော်ဒီအရေးပြားပေါ်ကနေပြီးတော့စားတွေကိုခါချလိုက်တယ်ရင်းနဲ့ချင်းလိုက်တယ်ပေါ့နော် Kapperume mukavasti yudeleme paivasta Kapperume ဆိုတာငါတို့ကဒီလိုမျိုးစုဝေးပြီးထိုင်လိုက်တယ်ပေါ့နော်mukavasti ဆိုတာကတတ်တာရှိနဲ့စုဝေးပြီးထိုင်လိုက်တယ် yudeleme paivastaဒီနေ့အကြောင်းကိုပြန်ပြီးပြောကြဖို့အတွက်ပေါ့ယောနာဆဲရာစီမဲနိုးဆိုဖဲတဲ့ဒူလိုပါဒီငါတို့ဒီနေ့ပေါ့နော်ဒီနိုးဒီတက်တဲ့အကြောင်းကိုဘယ်လိုမျိုးစောင့်ကြည့်ခဲ့တယ်ဆိုတာကိုပြန်ပြောဖို့အတွက်ဒီတယောက်နဲ့တယောက်ပေါ့နော်တက်တာရှိနီကက်ကက်ထိုင်လိုက်ပါတယ်တဲ့စီလာဗာရီအနာမူစတာအာစီယိုီတာနင်းကွင်းအန်ဘာလို့လဲဆိုတော့တဲ့အဖိုးကအရင်လိုမျိုးတဲ့နင်းကွင်းအဲနန်ဆိုတာကအရင်လိုမျိုးပေါ့နော်အကြောင်းအရာတွေကိုကောင်းမမှတ်မိတော့လို့ပါတဲ့ပြောချင်တာပေါ့နော်ဒီအဖိုးကတဖြည်းဖြည်းနဲ့အကြောင်းအရာတွေကိုမမှတ်မိတဲ့အတွက်ကြောင့်မို့လို့ဒီအဖိုးမှတ်မိအောင်လို့ဒီနေ့ဘာလုပ်ခဲ့တယ်ဆိုတာကိုသူတို့ကညမှာတစ်ခေါက်ပြန်ပြောတာပေါ့နော်ဒီလိုနည်းနဲ့ပဲအဖိုးကဒီပို့ပြီးမှတ်မိမလားဆိုပြီးသူတို့ကအဲ့လိုမျိုးညမှာဒီနေ့ဒီဘာလုပ်ခဲ့တယ်ဆိုတာကိုနောက်တစ်ချိန်ပြန်ပြောတာပေါ့နော် Muta mina duken henesta uta balien queen enenkin ဒါပေမဲ့တဲ့ငါကတော့ပေါ့နော်အဖိုးကိုချစ်ပါတယ်တဲ့ uta balien queen enenkin အရင်တုန်းကလိုပဲပေါ့နော် uta balien ဆိုတာအတူတူပဲ queen enenkin အရင်တုန်းကနဲ့အတူတူပဲချစ်ပါတယ်တဲ့ကလေးလေးအဖိုးအရင်တုန်းကလိုပဲချစ်တယ်ပေါ့နော်သူကအဖိုးကမှတ်ညင်နေမေ့မမေ့ချစ်တာတော့အတူတူပဲပေါ့နော်အဲ့ဒါကိုမျိုးရေးထားတာယာတီအဒန်အတာဗာရီတုကမီနူစတာပြီးတော့တဲ့ငါသိပါတယ်အဖိုးကငါ့ကိုချစ်တယ်ဆိုတာအခုလည်းသိပါတယ်တဲ့ကဲဟုတ်ပြီနော်ဒါကတော့ဒီပုံမြင်လေးကတော့ပြီးသွားပြီပေါ့နော်ဒီပုံမြင်လေးမှာဘယ်လိုမျိုးရေးထားလဲဆိုတော့ဒီ
တဖြည်းဖြည်းနဲ့မှတ်ဉာဏ်နေမေ့လာတဲ့အဖို့အကြောင်းကိုကလေးလေးကရေးပေးထားတာပေါ့နော်ရေးထားတဲ့ပုံစံလေးနဲ့ဒီပုံမြင်လေးကိုရေးထားတာပေါ့နော်အဲ့တော့ဒီပုံမြင်လေးကိုကဖတ်ပြီးတဲ့အခါကျလို့ရှိရင်ဒီကျွန်တော်နဲ့အတူတူဖတ်ပြီးလို့ရှိရင်ကိုကတကူလည်းနောက်တစ်ခေါက်ပြန်ဖတ်ကြည့်ပြီးတော့ဒီစကားလုံးတွေစာကြောင်းတွေဘယ်လိုမျိုးတိစောက်ထားလဲဆိုတာကိုလေ့လာပြီးလို့ရှိရင်ဒီကိုကလည်းပေါ့နော်ဒီစကားလုံးတွေပုံမှုတည်ပြီးတော့ဒီစကားလုံးတွေကိုအခြေခံပြီးတော့ကိုပိုင်စာကြောင်းတွေကိုစောက်ကြည့်ပါပေါ့နော်ရေးကြည့်ပါကဲဟုတ်ပြီဒီနေ့တော့ကတော့ဒီလောက်ပါပဲကျွန်တော်တို့နောက်ဗီဒီယိုတွေမှာလည်းဒီလိုမျိုးပုံမြင်လေးတွေနဲ့ Finsa နဲ့ပတ်သက်တဲ့အကြောင်းအရာတွေကို sharing လုပ်သွားပေးမှာဖြစ်လို့ကျွန်တော်တို့ Learn Finish with Nero ရဲ့ YouTube channel ကိုlike and subscribe လုပ်ပေးဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာ